မင်္ဂလာပါခင်ဗျာအခုချိန်ကစပြီး2024ခုနှစ်ဇွန်လ22ရက်နေ့မနက်ခင်းမှတင်ပြပေးမယ်ရေဒီယို NUG စီးရီးသတင်းများကိုဖတ်ကြားတင်ပြပေးသွားမှာဖြစ်ပါတယ်ခင်ဗျာကျွန်တော်ကတော့နှွေယူနိုင်ပါအခုပထမဆုံးတစ်ပုတ်အနေနဲ့စစ်ကောင်စီကလက်နက်ကြီးများဒရုန်းများဖြင့်ဖုန်ကြီးကျောင်းကိုတိုက်ခိုက်တဲ့အတွက်ကြောင့်ကျောင်းတိုင်းဆရာတော်ပြန်လည်တော်မူတဲ့သတင်းကိုတင်ပြပေးပါမယ်ဇွန်လ19ရက်နေ့မှာစစ်ကောင်စီနဲ့လက်အောက်ခံ PNO ပြည်သူစစ်တပ်ဟာပင်လောင်းမြို့နယ်နမ်တုတ်ကြီးရွာအုပ်စုလွေကျိုင်းကြီးရွာဖုံးတော်ကြီးကျောင်းကိုလက်နက်ကြီးများဒရုန်းများဖြင့်တိုက်ခိုက်ရာမှာကျောင်းတိုင်ဆရာတော်ဦးနေမိန်ဒတတ်တော်39နှစ်ဟာစစ်ကောင်စီနဲ့ PNO တို့၏တိုက်ခိုက်မှုအတွင်ပြန်လည်တော်မူခဲ့ကြောင်း PNL ကသတင်းထုတ်ပြန်ထားပါသည်ထို့တိုက်ခိုက်မှုအတွင်ဒေသခံ5ဦးလည်းထိခိုက်ဒဏ်ရာရရှိခဲ့ပြီးတော့အချို့မှာလက်ရှိအချိန်အထိစေဝါကူတာမှုမရရှိသေးဘူးလို့သိရပါသည်အဲ့ဒီနေ့မှာပဲနမ်ပါမှုကြီးရွာနေဦးတောင်းလေခွင်းတို့သွားနေစဉ်စစ်ကောင်စီကလက်နက်ကြီးဖြင့်ပစ်ခတ်တဲ့အတွက်ကြောင့်လက်နက်ကြီးထိမှန်ဒဏ်ရာရခဲ့တယ်လို့သိရပါတယ်။ဒါအပြင်ပင်လောင်းမြို့နယ်စင်တောင်းကျေးရွာအုပ်စုမူဦးကျေးရွာကိုလည်းစစ်ကောင်စီနဲ့ပြည်သူ့စစ်အဖွဲ့ကလက်နက်ကြီးဖြင့်6ကြိမ်ပစ်ခတ်တဲ့အတွက်ကြောင့်မူလာတန်းကျောင်းသားဖိုးတောက်ကြာနဲ့မူလာတန်းကျောင်းသူမတ်အေးကိုထိမှန်တဲ့အတွက်ကြောင့်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဖော်ပြထားပါတယ်ခင်ဗျာ။ဆလဘီတန်တွဲစစ်ဆောင်ရွာကိုစစ်ကောင်စီက၂ရက်ဆက်တိုက်ဘုံကျဲတိုက်ခိုက်မှုကြောင့်စစ်ဆောင်၃ဦးသေဆုံးပြီးတော့၂ဦးပြင်းထန်ဒဏ်ရာရတဲ့တဲ့ရင်ကိုတင်ပြပေးပါမယ်။ရခိုင်ပြည်တန်တွဲမြို့နယ်ရွှေလီတိုက်နယ်ကျေးရွာများကိုတိုက်ပွဲဖြစ်ပွားခြင်းမရှိဘဲစစ်ကောင်စီကဇွန်လ20ရက်နေ့ညမှာလက်နက်ကြီးများဖြင့်ပစ်ခတ်ခဲ့ပြီးတော့ဇွန်လ21ရက်နေ့နေ့လယ်မှာဂျက်တိုက်လေယာဉ်ဖြင့်ဘုံကျဲတိုက်ခိုက်ခဲ့ကြောင်းWestern News မှာဖော်ပြထားပါတယ်ရွှေလီအနီးတစ်ဝိုက်မှာကတိုက်ပွဲမရှိတာရဲ့အတော်ကြာပြီဖြစ်လို့ရွာသားတွေအပြင်ကော့ကျေးရွာငပလီမြို့တွေကပြည်သူတွေလည်းရွှေလီဘက်တွေမှာစစ်ဆောင်နေတာတွေလည်းရှိတယ်လို့သိရပါတယ်ဇွန်လ20ရက်နေ့ည7နာရီကျော်အချိန်ကပြစ်ခတ်တဲ့လက်နက်ကြီးကြောင့်ရွှေလီရွာကစစ်ဆောင်အမျိုးသမီး88နှစ်အရွယ်အသက်54နှစ်နဲ့အသက်50ကျော်အရွယ်3ဦးတိဆုံးပြီးတော့အသက်18နှစ်အရွယ်အမျိုးသား2ဦးနဲ့အသက်80အရွယ်အမျိုးသမီး2ဦးမှာဒဏ်ရာပြင်းထန်စွာရရှိခဲ့တယ်လို့သိရပါတယ်။ငပလီမြို့အနီးစစ်ကောင်စီတပ်ရင်းအနီးတပ်ဝိုက်မှာလည်းစစ်ကောင်စီတပ်ဖွဲ့ဝင်များနဲ့ AA တို့နှစ်ဖက်ထိတွေ့တိုက်ပွဲဖြစ်ပွားပြီးတော့ AA ကငပလီမြို့ထဲမှာရှိတဲ့ခမရ966တပ်ရင်းကိုထိုးစစ်ဆင်တိုက်ခိုက်နေတယ်လို့သိရပါတယ်ခင်ဗျာ။ဆလဘီရခိုင်စစ်ပွဲအတွင်းအယက်သားတက်ဖြတ်မှုနဲ့စစ်ရာဇဝမှုများစွာကိုစစ်ကောင်စီတပ်ပြုလုပ်နေတဲ့တဲ့ရင်ကိုတင်ပြပေးပါမယ်။ဇွန်လ10ရက်နေ့မှဇွန်လ14ရက်နေ့အတွင်းရခိုင်ပြည်နယ်မှာအယက်သားတိစုံမှုအများဆုံးဖြစ်နေကြောင်း BACS ကတရင်ထုတ်ပြန်ထားပါတယ်။စစ်ကောင်စီလက်အောက်ခံတွေကရခိုင်ပြည်နယ်အတွင်းပေါက်တုံးမြို့နယ်တဝင်းချောင်းရွာ၊လက်ပံပြားရွာ၊မနောတီရီရွာ၊ဗောရီကုန်းရွာအပါအဝင်ကျေးရွာများနဲ့အမ်းမြို့နယ်၊စစ်တွေမြို့နယ်၊မောင်တော်မြို့နယ်တွေကဒေသခံပြည်သူတွေကိုတက်ဖြတ်ခဲ့တဲ့စစ်ရာဇဝမှုကိုကျူးလွန်ခဲ့တာလို့သိရပါတယ်။တပတ်အတွင်းစစ်ကောင်စီတက်ကြောင့်တည်ဆုံးခဲ့ရတဲ့အယက်သား49ဦးရှိခဲ့ပြီးတော့ရခိုင်ပြည်နယ်ကဒေသခံပြည်သူ22ဦးပါဝင်ခဲ့တယ်လို့သိရပါတယ်။မေလနောက်ဆုံးပတ်နဲ့ဇွန်လပထမပတ်တွေမှာလည်းစစ်ကောင်စီတက်တွေဟာရခိုင်ပြည်နယ်အတွင်းမှာအယက်သားတက်ဖြတ်မှုများစွာကိုကျူးလွန်ခဲ့ပြီးတော့စစ်တွေမျိုးနဲ့ဗျိုင်းပြူကျေးရွာကအယက်သား86ဦးတက်ဖြတ်ခံမှုဟာအဆိုးအဝါဆုံးဖြစ်ခဲ့ကြောင်းဖော်ပြထားပါတယ်။စစ်ကောင်စီရဲ့စစ်ရာဇဝမှုကျူးလွန်မှုတွေကလက်နက်ကြီးပစ်ခတ်ခြင်းအယက်ဘက်နေရာတွေကိုလေကြောင်းတိုက်ခိုက်ခြင်းမီးရှို့ဖျက်ဆီးခြင်းမီးမြုံပိုင်းအသုံးပြုခြင်းစစ်ကြောင်းထိုးတက်ဖြတ်ခြင်းနဲ့လူသားတိုင်းအဖြစ်အသုံးပြုခြင်းတွေဖြစ်ပြီးတော့အခုတပတ်ထဲမှာအယက်သားပြည်သူတွေရဲ့နေအိမ်233လုံးဖျက်ဆီးခံခဲ့ရကမြေပြင်မှာဒီထက်မကများပြားနိုင်တယ်လို့ဆိုထားပါတယ်။အရက်ခတ်တော် AA ကမောင်တော်မြို့နယ်ဒဲကစစ်ကောင်စီတပ်စခန်းတွေထိုးစစ်ဆင်တိုက်ခိုက်သိမ်းပိုက်ခါမောင်တော်မြို့သိမ်းပိုက်နိုင်ရေးကျိုးပန်းနေပြီးတော့တပြိုင်နက်တည်းပဲတန်တွဲမြို့အနီးဝန်းကျင်ကိုလည်းထိုးစစ်ဆင်တိုက်ခိုက်မှုများပြုလုပ်နေပါတယ်။နိုင်ငံတော်မှာတော့ပြီးခဲ့တဲ့တပတ်အတွင်းတိုက်ခိုက်မှုပေါင်း169ချိန်အထိဖြစ်ပွားခဲ့ပြီးတော့တိုက်ပွဲများအတွင်စစ်ကောင်စီရဲ့စခန်း14ခုကိုလည်းတော်လိုင်းအင်အားစုတွေကသိမ်းပိုက်နိုင်ခဲ့တယ်လို့သိရပါပါတယ်ခင်ဗျာ။ဆလဘီချင်းတွင်းမြစ်အတိုင်းစံတက်လာတဲ့စစ်သင်္ဘောနှစ်စင်းကိုစလင်းကြီးနယ်မှာဂျားပြတ်တိုက်ခိုက်တဲ့တဲ့တင်ကိုတင်ပြပေးပါမယ်။ချင်းတွင်းမြစ်အတိုင်းစံတက်လာတဲ့စစ်သင်္ဘောနှစ်စင်းကိုစလင်းကြီးမျိုးနယ်ထဲမှာတော်လိုင်းအင်အားစုတွေကဂျားပြတ်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။ချောင်းဦးနယ်ကစင်ပြူရှင်တရားမှာညှာအိတ်ခဲ့တဲ့အကြမ်းဖက်စစ်သင်္ဘောနှစ်စင်းဟာဇွန်လ21ရက်နေ့မှာချင်းတွင်းမြစ်ကျောင်းအတိုင်းမုံရွာဘက်ကိုဆက်လက်စံတက်လာခဲ့ရမှာစလင်းကြီးမျိုးနယ်တနီယာအယောက်တော်လိုင်းရေးတပ်ဖွဲ့တွေကရှေ့ထွက်ပြောင်းအပါအဝင်လက
နဲ့ငယ်ထွေနဲ့နှစ်နေရာခွဲပြီးတော့တိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်အခုလိုဂျာပြတိုက်ခိုက်ရမှာအချမ်းဘက်စစ်တပ်ဘက်က60မမ.5ဆက်လက်နဲ့40မမတို့အပါအဝင်လက်နက်ငယ်တွေနဲ့ပြန်လည်ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်ဒီတိုက်ပွဲမှာစစ်တပ်ဘက်ထိခိုက်သေးဆုံးမှုတွေရှိခဲ့ပေမဲ့လက်တလုံးမှာအရေးအတွက်ကိုတော့အတိမပြုနိုင်သေးဘူးလို့တော်လန်ရေးတပ်ဖွဲ့တွေကပြောပါတယ်အဆိုပါစစ်သည်မော2ဆင်းဟာမြေချောင်းတလျှောက်မှာရှိတဲ့ကျေးရွာတွေကိုလက်နက်ကြီးလက်နက်ငယ်တွေနဲ့ရန်တမ်းပစ်ခတ်ကမုံရွာမြို့ကိုဆက်လက်ဆန်တက်သွားပြီးတော့တော်လန်ရေးတပ်ဖွဲ့ဝင်တွေအထိခိုက်မရှိခဲ့ဘူးလို့သိရပါတယ်အဆိုပါတိုက်ခိုက်မှုကိုချင်းတွင်ဒိုင်းနမိုက်စလင်ကြီးရင်းမဲ့ပင်ခရိုင်တရင်35တက်ခွဲ3တောင်ပန်းဒီအထူးပျောက်ကြားတပ်ဖွဲ့စလင်ကြီး Fighter 94 စလင်ကြီးနဲ့ BNRA တရင်3တက်ခွဲ3 Riot Brother မျက်လုံးစစ်ကြောင်တို့ကပူးပေါင်းလှုပ်ဆောင်ခဲ့တာဖြစ်တယ်လို့သိရပါတယ်ခင်ဗျာဆလဘီချင်းတွင်းမြစ်ကြောင်းအတိုင်းတက်လာတဲ့စစ်သည်မော2ဆင်းကမြစ်ဘေးတစ်လျှောက်ကကြေးရွာတွေကိုလက်နက်ကြီးနဲ့ပစ်တာကြောင့်ဒေသခံပြည်သူများတင်းရှောင်နေရတဲ့တရင်ကိုတင်ပြပေးပါမယ်။ချင်းတွင်းမြစ်ကြောင်းအတိုင်းမုံရွာမြို့ကိုစံတက်လာတဲ့စစ်သည်မော2ဆင်းကမြစ်ဘေးတစ်လျှောက်ကကြေးရွာတွေကိုလက်နက်ကြီးတွေနဲ့ပစ်ခတ်နေတာကြောင့်ဒေသခံပြည်သူများတင်းရှောင်နေရတယ်လို့အညာပြစ်တိုင်းတောင်လေးများအဖွဲ့ကပြောပါတယ်။စစ်သည်မော2ဆင်းဟာချောင်းဦးမြို့နယ်စင်ဖြူရှင်တံတားကနေချင်းတွင်းမြစ်ကြောင်းအတိုင်းစံတက်လာပြီးတော့ဇွန်လ27ရက်နေ့မွန်လွဲ12နာရီ50မိနစ်ခန့်အချိန်မှာမုံရွာမြို့ကိုရောက်ရှိလာတယ်လို့ဆိုပါတယ်။အဲဒီအကြမ်းဖက်စစ်တပ်စစ်သည်မော2ဆင်းဟာချင်းတွင်းမြစ်ကြောင်းအတိုင်းစံတက်လာချိန်မှာမြစ်ကြောင်းတစ်လျှောက်မှာရှိတဲ့ကျေးရွာတွေကိုလက်နက်ကြီးလက်နက်ငယ်တွေနဲ့ရန်တမ်းပစ်ခတ်ခဲ့တာကြောင့်ကျေးရွာနေပြည်သူများဘေးလွတ်ရာကိုထွက်ပြေးတင်းရှောင်ခဲ့ရတယ်လို့အသိပေးထားပါတယ်။လက်ရှိမှာဒီစစ်သည်မော2ဆင်းဟာမုံရွာစိတ်ကန်းကိုရောက်ရှိနေပြီးတော့ဘယ်ကိုဆက်ထွက်မယ်ဆိုတာမတိရသေးတဲ့အတွက်ကြောင့်ချင်းတွင်းမြစ်ကြောင်းတလျှောက်မှာရှိတဲ့ဒေသခံပြည်သူတွေတတိနဲ့နေကြဖို့တော်လိုင်းအင်အားစုတွေကလည်းတိုက်တွန်းထားပါတယ်။စေတမော2ဆင်းမုံရွာကိုရောက်ရှိလာသလိုမြေပြင်မှာလည်းစစ်တပ်ကနေရာအနှံ့တပ်ဖြန့်ထားတာရှိတယ်လို့လည်းသိရပါတယ်ခင်ဗျာ။ဆလဘီကံကောမျိုးနယ်မှာစစ်လက်ကျန်40မမဘုံဒီကွဲပြီးတော့ကလေးငယ်တအူးတီဆုံးနှစ်ဦးဒဏ်ရာရတဲ့တဲ့င်းကိုတင်ပြပေးပါမယ်။ဇွန်လ22ရက်နေ့မနက်ပိုင်းကမကွေးတိုင်းကံကောမျိုးနယ်တလင်းရွာအနီးတောထဲမှာလက်ကျန်ဘုံဒီ40မမပေါက်ကွဲကကလေးတအူးတီဆုံးပြီးတော့ကလေးနှစ်ဦးဒဏ်ရာရရှိကြောင်းရောဒေတာရဲ့ပုံရိပ်အချို့မှာဖော်ပြထားပါတယ်။အရင်ကစစ်ကောင်စီတပ်ပစ်ခတ်ခဲ့တဲ့40မမဘုံဒီဟာမပေါက်ကွဲပဲကြံ့နေရမှပေါက်ကွဲသွားခြင်းဖြစ်ပြီးတော့တလင်းရွာမှာ17နှစ်အရွယ်ယောက်ျားလေးတဦးဘုံသီးစထိမှန်ဒဏ်ရာဖြစ်တည်ဆုံးတယ်လို့သိရပါတယ်သူရဲ့14နှစ်အရွယ်အကိုဖြစ်သူနဲ့17နှစ်အရွယ်ယောက်ျားလေးတဦးမှာဘုံသီးစထိမှန်ဒဏ်ရာမစိုးရိမ်ရရရှိခဲ့တယ်လို့ဖော်ပြထားပါတယ်ခင်ဗျာဆလဘီလာရှိုးမျိုးမှာပောက်ကွဲမှုတစ်ခုဖြစ်ပြီးတော့12နှစ်အရွယ်ကလေးငယ်တဦးလက်နက်ဖက်ပြက်ပြီး3ဦးပြင်းထန်စွာဒဏ်ရာရတဲ့တဲ့င်းကိုတင်ပြပေးပါမယ်။တအောင်းပြည်တမဟာ6စစ်ဒေသလာရှိုးမျိုးရက်ွက်ခွနစ်နေမြေ6ရှိရက်ွက်ယုံရှိမှာစစ်လက်နက်အကျွင်းအကြံတစ်ခုပောက်ကွဲပြီးတော့အသက်12နှစ်အရွယ်ကလေးငယ်တဦးလက်နက်ဖက်ပြက်က3ဦးပြင်းထန်စွာဒဏ်ရာရရှိခဲ့ကြောင်း TNL ကတင်ထုတ်ပြန်ထားပါတယ်။အဆိုပါကလေးငယ်များမှာရက်ွက်ယုံအနီးမှာလက်နက်အမျိုးအစားမသိတဲ့စစ်လက်နက်အကျွင်းအကြံတစ်ခုအားကောက်ယူစော့ကစားရာမှာပောက်ကွဲခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။လက်နှစ်ဖက်ပြတ်တဲ့ကလေးငယ်မှာမျက်လုံးပါထိခိုက်ခဲ့ပြီးတော့ကြံတဲ့ကလေးငယ်များမှာနှစ်ဖူးချီတော့မျက်နှာစတဲ့နေရာများမှာဒဏ်ရာအသီးသီးရရှိခဲ့ပြီးတော့အသက်10နှစ်အရွယ်ကလေးငယ်တဦးသာမစိုးရိမ်ရတဲ့ဒဏ်ရာရရှိကလာရှိုးဆေးရုံမှာဆေးကုသမှုခံယူနေကြကြောင်းထုတ်ပြန်ထားပါရခင်ဗျာ။အခုတင်ပြခဲ့တဲ့စီးရီးသတင်းကောင်းထုတ်ချက်တွေကိုတော့ Radio NUG သတင်းတောက်ကိုခန့်နဲ့ Car Shadow ကပေးပို့ထားတာဖြစ်ပါရခင်ဗျာ။